MM Viral ပရိသတ်များအားလုံးမင်္ဂလာပါ။တနင်္ဂနွေတက်ရောက်ဟော့ကိန်းဆောင်းရန်ရှောင်းရန်များကိုတင်ဆက်ပေးသွားပါမယ်။တနင်္ဂနွေတက်ရောက်ရင်အရှိမြောက်တောင့်အရက်ကိုအသွာအလာရှောင်းရမယ်။မရှောင်းရင်ဘေးရန်ယောဂရတတ်တဲ့လူဆူးတခိုးများနဲ့ရံဖြစ်တတ်တဲ့ကလေးငယ်များဖြစ်ရင်နာရင်တီလို့နေပါဖြစ်ရတတ်တဲ့သားသမီးဆွေမျိုးပေါက်ပေါ်သားချင်းများကြောင့်စိတ်စင်းရဲကိုဝင်းဖြစ်ရတတ်တယ်တက်ရောက်ဖြစ်တဲ့အရှိအရက်ကိုခရီးမသွားပဲရှောင်းတင်တယ်ခရီးသွားမိရင်အဆွတ်အစွဲအပြောအဆူခံရတတ်တယ်ကုအိမ်ပေါ်ကိုအမှုအခင်းတောကရောက်လာတတ်တယ်နေအိမ်ပြောင်းရွှေ့ရကိန်းနဲ့ဂျုံရတတ်တယ်တကူးလာကဆုံလာနဲ့ပြာတူလာဒီသုံးလအတွင်းမှာအမှုအခင်းအရှုပ်အထွေးတွေ့ရတတ်တယ်ခူးကိန်းမီးကိန်းနဲ့ဂျုံစုံရပြီးချစ်သူခင်တို့အထင်လွဲခြင်းကိုခံရတတ်တယ်ဒီအညံ့တွေအားလုံးကိုပီပြောက်ဖို့အတွက်ပျောက်ကင်းဖို့အတွက်ဖျားရှင်ထံမှာအာယုံပြုတ်ပြီးရေစင်ရေကောင်းပန်းစီမီအမွေးအကြံများကိုတနင်းကနေတောက်မှာလူတန်းပေးရပါမယ်မကောင်းကျူးဟူသမျှပျောက်ကင်းသွားပါလိမ့်မယ်အားလုံးကျေးဇူးတင်ပါတယ်နောက်မှာတနင်္လာအင်္ဂါစသဖြင့်အဆက်ဆက်တင်ဆက်ပေးသွားမှာဖြစ်တာကြောင့်နောက်လာမယ့်ဗီဒီယိုတွေအတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးဖို့ဖိတ်ခေါ်ချင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။နောက်လာမယ့်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့ဗျာ။